ဆက်လက်ပြီးတော့ဆရာတို့ solution အနေနဲ့ question number 4 ကိုဆက်လေ့လာမှာဖြစ်ပါတယ် question number 4မှာပေးထားတဲ့သူရဲ့ general equation အနေနဲ့က y square plus 6y plus 8x plus 25 equal to 0 လို့ပေးထားပါတယ်အဲ့တော့ဒီမှာဆရာတို့ y square tan ပါတဲ့ equation ဖြစ်တဲ့အတွက်ကြောင့်သူရဲ့ parabola လေးက open to the left ဒါမှမဟုတ် open to the right အနေနဲ့ဆရာတို့ရမှာဖြစ်ပါတယ်အဲ့တော့ဒီဘက်ချက်မှာ y ပါတဲ့ကိန်းလုံးတွေချက်မယ်ဟိုဘက်ချက်မဆိုင်တဲ့တန်ဖိုးတွေရွှေ့ရမှာဖြစ်ပါတယ်အဲ့လိုရွှေ့လိုက်တဲ့အခါမှာ y square plus 6y equal to negative 8x minus 25ပေါ့ပြီးတော့ဒီတန်ဖိုးဇာနှစ်ဘက်စလုံးဇာတော့ကိုးပေါင်းအောင်မှာဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ဒီတစ်ထက်ရှိရာမြောက်ဘက်ကိန်းဖြစ်တဲ့6ကိုဇာတော့2နဲ့ဆောက်လို့ရှိရင်3ရမယ်3ကိုနှစ်ထက်တင်ပြီးတော့နှစ်ဘက်စလုံးပေါင်းအောင်မှာဖြစ်ပါတယ်ဒါကြောင့်မို့ဒီဘက်ချောင်းလို့ဆရာတို့ဒါ3 square ဖြစ်တဲ့9ပေါင်းနဲ့ဟိုဘက်ချောင်းလည်း9ပေါင်းတော့ပေါင်းနဲ့ရွေချယ်သူ့ဆရာတို့ဒါ perfect square ဖြစ်ခြင်းလို့ပဲဖြစ်ပါတယ်အဲ့တော့ဆရာဒီမှာဒီက plus ဆိုရင်ဒါပေါင်းခြင်းတကွေးလုံးနဲ့ထည့်ရမယ်အဲ့တော့ तू က3 square ဖြစ်တာမို့လို့ဒါ xy plus 3 the whole square ဆိုပြီးရဒီဘက်ချောင်းမှာတော့ minus 8x လက္ခဏာမတူတဲ့ဆရာနှုတ်ရဲ့ minus 60ပြီးတော့ဆရာတို့ဘာပုံထုတ်လိုက်မယ် minus 8ကိုပုံထုတ်လိုက် x plus 2ဆိုပြီးရအဲ့တော့ y square tan ပါတော့ open to the left or right အဲ့ဒီမှာဒီရှေ့ရတန်ဖိုးရဲ့လက္ခဏာက minus sign ဆိုရင်သူက open to left နေနဲ့ဆရာတို့သူ့ရဲ့ပုံကိုရမယ်ဆိုတော့ကြိုပြီးသိနိုင်မှာဖြစ်ပါတယ်အဲ့တော့ဆရာတို့ h d k d p d ကိုရဖို့အတွက်သူ့ရဲ့ standard equation ဖြစ်တဲ့ compare with y minus k those square equal to negative 4 p into x minus h နဲ့ compare လုပ်လိုက်တဲ့အခါမှာ k ကnegative 3ရမယ် p နေနဲ့ဆိုရင်4ရတစ်စားလိုက်2ရမယ် h က negative 2ဆိုပြီးရရှိမှာဖြစ်ပါတယ်ဒါကြောင့်မသူရဲ့ဖြစ်နေတဲ့ h က negative 2 k က negative 3နဲ့ p က2ဆိုပြီးတော့ရပြီဖြစ်ပါတယ်အဲ့တော့ဆရာတို့ဒီ h တွေ k တွေ p လို့ရှိရင်သူရဲ့ vertex တို့ focus တို့ directrix တို့ ampice or lattice random တို့စတဲ့ဒီတန်ဖိုးတွေကိုရှာလို့ရပြီဖြစ်ပါတယ်ပထမဆုံးvertex v ဆိုရင်ဒါ h, k ဖြစ်တဲ့အတွက်ကြောင့် h က negative 2 k က negative 3မို့လို့ negative 2, negative 3 focus of y square tan ပါရင်ဆရာတို့က h ကိုပေါင်းအောင်မှာဖြစ်ပါတယ်အဲ့တော့ h ကိုဆရာတို့ဘာပေါင်းအောင်မလဲဆိုတော့သူ့ရဲ့ရှေ့ရလက္ခဏာက minus sign ဖြစ်တဲ့အတွက်ကြောင့် negative b ပေါင်းမရဘူးဒါကြောင့်မို့ h minus b, k အဲ့တော့ h က negative 2minus b ya 2မလို့ရှင်းလိုက်တော့ negative 4 k ya ဒီတိုင်းမှာဖြစ်တဲ့ဆိုကြ negative 4 comma negative 3 ya သူရဲ့ focus ဖြစ်မှာဖြစ်ပါတယ် directrix ကကြတော့ဒီ focus မှာရှိတဲ့ h တန်ဖိုးလက္ခဏာပြောင်းမယ်ယူရမယ်ဒါကြောင့်မို့ h plus b ပေါ့အဲ့တော့ h equal to h plus b အဲ့တော့ h နေရာမှာ negative 2 plus b နေရာမှာ2ဆိုတော့ directrix h က0ဆိုပြီးရမယ် h equal to 0ဆိုတော့အဲ0ဆိုတဲ့အမှောက်ဖြတ်ပြီးတော့ဒါ vertical line လေးဆရာတို့ဆွဲလိုက်ရင်ဒါသူရဲ့ directrix ကိုရရှိမှာဖြစ်ပါတယ်နောက်တစ်ခု ampice or lattice random အနေနဲ့ဆရာတို့ကဘယ်လိုလုပ်မလဲဆိုရင် focus မှာရှိတဲ့ဒီ wind up mode မှာ h tempo ဘာမှလုံးဆံမလို့ပါဘူး wind up mode ကိုဆရာတို့2ပြပေါင်း2ပြနှုတ်လိုက်ရင်သူရဲ့ ampice နှစ်ခုရမှာဖြစ်တယ်ဒါကြောင့်မို့ h minus b, k plus 2b နဲ့ h minus b, k minus 2b ဒါတို့ကြတော့အစားတင်လာလို့ရှိရင်သူရဲ့အဖြစ်အနေနဲ့ negative 4, 1နဲ့ negative 4, negative 7ဆိုပြီးတော့ရရှိမှာဖြစ်ပါတယ်။ဒါဆရာတို့သူရဲ့တက်ဆိုင်ရာတန်ဖိုးတွေရရှိပြီ။အဲ့တော့ဒါကိုဆရာတို့ပုံကျန်ဆွဲဖို့အတွက်နောက်ဆက်မီနာမှာဆရာတို့ဆွဲမှာဖြစ်တယ်။အဲ့တော့သူရဲ့တန်ဖိုးတွေဆရာတို့ပြန်ရေးလိုက်တယ်။အဲ့ဆွဲတဲ့အခါမှာ vertex x, k က negative 2, negative 3ဆိုတော့ဒီသူရဲ့ origin ကနေပြီးတော့ negative 2နဲ့negative 3ပေါ့ဒီနေရာလေး negative 3တို့နှစ်ခုစုံနေရမှာ vertex v ရှိမယ်ပြီးတော့မှ focus က negative 4ဆိုတော့နောက်ထပ်ဒါ b ဖြစ်တဲ့2 unit ဒါဘယ်ဘက်ကိုတောင်းဆိုတော့ minus 2ထပ်ပေါင်းပြရမှာလို့ negative 4, 3 ampice or lattice random က y ကို2ပြပေါင်း2ပြနှုတ်မှုဆိုတော့ဒီဘက်ကြောင့်လို့ရအပေါ် 4 ပါမယ်အောက်ကြတော့ဆရာတို့ 4 နှုတ်ပါပေါ့အဲ့တော့အပေါ် 4 ပါလာတော့ဆရာတို့ဒါအပေါ်တက်တော့ဆရာတို့ဒီမှာ3မဟုတ်ပါဘူးဒီမှာ focus က negative 4, negative 3ဒီမှာဆရာ negative 4ရှိတယ်အဲ့တော့သူ့ဆရာတို့ဒါ y တန်ဖိုးဆရာတို့4ပါလာတော့1ရတော့မို့လို့ negative 4, 1
ပြီးတော့သူ4နှုတ်လိုက်တော့ negative 4, ဆရာ negative 7ဖြစ်အောင်ဖြစ်ပါတယ်ဒီမှာ negative 4, negative 7ဒါသူရဲ့ empire's last step render ရမယ်ပြီးတော့ direct trace က x = 0မလို့ဒီ0ဆိုတဲ့အမှတ်ကနေပြီးတော့ဒါ vertical line လေးဆွဲလာတာဖြစ်ပါတယ် y = negative 3ရော y = ဆရာတို့ k ကိုပြောခြင်းဖြစ်တယ်ဒါသူရဲ့ axis of symmetry ပေါ့အဲ့တော့ y = negative 3ပြီးတော့ဆရာဒီမှာ ambassador lattice render နဲ့ vertex ကိုဖြတ်ပြီးတော့ဆရာဆွဲလိုက်သူရဲ့ parabola ကိုရရှိမှာဖြစ်ပါတယ်။ဒါသူရဲ့ equation နေတဲ့ y² + 6y + 8x + 25 = 0ဆိုတဲ့လိုချင်တဲ့ဒီ equation လေးရဲ့ sketch ပုံကျောင်းဆရာတို့ရရှိပြီပဲဖြစ်ပါတယ်။ဆက်လက်ပြီးဆရာတို့ question number 5အတွက်ပေးထားတဲ့ solution အနေနဲ့သူရဲ့ equation က x² + 4x + 6y - 2 = 0x ကိုထမ်းပါတယ်ဆိုတော့ open sub ဒါမှမဟုတ် open down ပေါ့အဲ့တော့ x ပါတဲ့တန်ဖိုးတွေချန်တဲ့ကျန်တာဟိုဘက်ရှိလိုက်တဲ့အခါမှာအရင်ဆုံး x ကို plus 4x ကို negative 6y plus 2ပေါ့အဲ့ဒီမှာဆရာတို့ဒါဘာကြောင့်နှစ်ဘက်စလုံး၄ပေါင်းလဲဆိုတော့ဒီ x ရဲ့မြောက်ဘက်ကိန်းဖြစ်တဲ့4ကို2နဲ့စားတော့2ရတယ်2နဲ့တင်တော့ဒါ2 square ပေါ့ဒါကြောင့်မို့ဒီဘက်ချောင်းလည်း2 square ပေါင်းတယ်ဒီဘက်ချောင်းလည်း2 square ပေါင်းတယ်အဲ့တော့ဒီဘက်မှာတော့plus molo da pang ji de kwe lo na da x plus 2 the whole square ya me di ma sia lo shin naw negative 6y plus 6 po a negative 6 go bon lo lai do negative 6 into y minus 1 a lo shi ma minus phi de to cha open down phi ma phi de a lo h de k de p de ya bo de tu ye standard equation phi de x minus h both square equal to negative 4p into y minus k na compare lo lai de kha ma do h ကနေ negative 2 p နေနဲ့ရှောက်စားလိုက်3 by 2ရမယ် k က1ရမှာဖြစ်ပါတယ်အဲကြောင့်မို့ h က negative 2 k က1 p က3 by 2အဲ့တော့ရပြီဆိုတော့သူရဲ့ vertex တွေရဖို့ဆရာတို့အစားသွင်းတယ် vertex v r h comma k ဖြစ်တဲ့အတွက်ကြောင့် negative 2 comma 1 focus x ကိုတန်းဆိုရင်ဆရာတို့ဒါ y မှာပြောင်းပြရမယ်အဲဒီမှာ minus ဖြစ်တဲ့အတွက်ကြောင့် y တန်းဝင်ပြတဲ့ k မှာ p နှုတ်ပြရh ကဒီတိုင်းပဲဖြစ်တယ်အဲကြောင့် negative 2, k က1 p က3 by 2နှုတ်လိုက်တဲ့အခါမှာပိုင်းညင်ညင်သူကဇာ2 by 2ရတယ်အဲ့တော့ minus ကကြီးတာမဟုတ်လို့ဒါ negative 1 by 2 negative 2, negative 1 by 2ရမယ် direct trace နေနဲ့ y = 2ဇာတော့ဘာတန်ဖိုးယူရမလဲဆိုတော့ focus ရဲ့တန်ဖိုးလက္ခဏာစက်ကြီးပဲယူရမှာဖြစ်တဲ့အတွက်ကြောင့် k + p 1 + 3 by 2မဟုတ်လို့ပိုင်းညင်လိုက်5 by 2ဒါဆို ant points of lattice render မှာဆိုရင်ဆရာ focus မှာရှိတဲ့ h တန်ဖိုး 2p ပေါင်း 2p နှုတ်မှာဖြစ်ပါတယ်အဲ့တော့ h plus 2p နဲ့ h minus 2p ဆိုပြီးဖြစ်သွားတယ်ဒီ k minus p ရဲ့တန်ဖိုးဖြစ်တဲ့ negative 1 by 2ကတော့မပြောင်းဘူးအဲ့တော့ရှေ့တန်ဖိုးမှာတော့ဆရာ 2p ပေါင်းလိုက် p က3 by 2အဲ့တော့2နဲ့မျှလိုက်တော့ဒါ2 into p ဆိုရင်ဒါ2 into 3 by 2မလို့2နဲ့2ကျေတယ်အဲ့တော့3ပေါ့အဲ့တော့3ပေါင်းမှ3နှုတ်h တန်ဖို3ပေါင်းတော့ negative 1 h တန်ဖို3ပေါင်းလိုက်အောင်3ကြည့်တော့မလို့1ပေါ့နောက်တော့ h မှာ3နှုတ်လိုက်လို့ရှိရင်အဲ့တော့ငကိုရှိတာ negative 2မ3နှုတ်တော့ negative 2နဲ့3ဆိုရင် negative 5ဆိုပြီးတော့ရဒါတော့ဆရာလွတ်ကျင်တဲ့ point တွေရပြီဒါကိုနောက်ဆက်မိနာမှာပုံကျန်းဆွဲမှာဖြစ်ပါတယ်အဲ့တော့သူရဲ့တက်ဆိုင်ရအမှတ်တွေဆရာတို့ပြန်ရေးတယ်အဲ့တော့ဆွဲတဲ့အခါမှာ vertex negative 2,1 ဆိုတော့ h တန်ဖိုးဆရာတို့ဒါဒီနေရာမှာ origin ကဒီမှာရှိတယ်အဲ့တော့ဒီဘက်ကျန် h တန်ဖိုးက negative 2ပြီးတော့ဒီနေရာလေးမှာဆရာတို့1ရှိတယ်ပေါ့နော်တို့တို့ကဆောင်းနေရာမှာ negative 2,1 vertex ရှိမယ်ပြီးတော့ဆရာတို့ဘာကိုဆက်ဆွဲရလဲဆိုတော့ focus က negative 2, negative 1 - 2အဲ့တော့ဆရာဒီနေရာလေးပြောတာအဲ့တော့ဒီနေရာလေးက negative 1 - 2ရှိမှာပေါ့ဒါသူရဲ့ axis မှာအဲ့တော့တို့တို့ကဆောင်းနေရာမှာ negative 2, negative 1 by 2ဒီအနေနဲ့ဆရာတို့ ambassador lattice render နေရဖို့တော့ဆိုရင်ဒီဘက်ခြံကိုကြတော့ဒါ 2p နှုတ်မယ်ဒီဘက်ခြံ 2p ပေါင်းတော့ပေါ့ဒီဘက်ခြံ3ပေါင်း3နှုတ်မယ်ဒီဘက်ခြံ3ပေါင်းအဒီဘက်ခြံ3နှုတ်လိုက်တော့ negative 5, negative 1 by 2ဒီဘက်ခြံ3ပေါင်းလိုက်တော့ negative 2ကနေ1ပြောင်းရတော့1, negative 1 by 2ဒီသုံးမှတ်ဆိုင်ချောက် create ရမယ်ပြီးတော့သူရဲ့ axis of symmetry က h = to h ဖြစ်တာမို့လို့ h = to negative 2ရမယ်direct trace က y = to 5 by 2ဆိုတော့ဒီသူရဲ့မူလမှတ်ကနေပြီးတော့ဒါအပေါ်ဘက်ဆရာတို့ဒါ5 by 2တနည်းပြ2 by 5ပေါ့အဲ့ဒါလေးဆရာတို့
horizontal line ဆွဲလိုက်ရင်သူရဲ့ direct trace ကိုရရှိမှာဖြစ်ပါတယ်။ဒီ equation နဲ့ဆရာတို့မှာနေတယ်။ဆရာတို့လိုချင်တဲ့ a² + 4x + 7y minus 2 equal to 0ဆိုတဲ့ဒီ equation ရဲ့ graph လေးကိုရရှိမှာဖြစ်ပါတယ်။ဆက်လက်ပြီး question number 6နေနဲ့ပေးထားတဲ့ equation က y square plus x plus y equal to 0 y square tan ဆိုတော့ open left ဖြစ်ရင်ဖြစ်မယ်မဖြစ်ရင် open right အဲ့တော့ y နဲ့ပတ်သက်တဲ့ channel ကျန်တာဟိုဘက်ရှေ့ရှေ့ပြီးတော့မှသူ့ရဲ့ထက်ရဲ့မြောက်ဘက်က1 1ဆရာတို့နှစ်နဲ့ဆိုတော့1 - 2ပေါ့အော် 1 - 2နှစ်ထပ်တင်တယ်အဲကြောင့် 1 - 2နှစ်ထပ်တင်တော့ 1 - 4 နံပါတ်စလုံးပေါင်းအောင်ဖြစ်တယ်ဒါလည်း 1 - 2 2 square ဖြစ်ပါတယ်အဲ့တော့ပေါင်းခြင်းတကွေလုံးနှစ်ထပ်မလို့ဒီမှာအဲ့တော့ y + 1 - 4 2 square ရမယ်ပြီးရင် equal to ဆရာဒီမှာ minus ကိုပုံလုံးလိုက်ရင်ဒါ minus into x - 1 - 2လောက်ကလာ minus sign ဖြစ်တဲ့သူကြောင့် opens to left အဲ့တော့ left ကိုရေးရမယ်ဒါဆရာသူရဲ့ standard equation ဖြစ်တဲ့ y - k 2 square equal to negative 4 ပြီးရင်သူ x minus h နဲ့ compare လုပ်လိုက်တဲ့အခါမှာတော့ h က1 minus 4ရမယ် k က negative 1 minus 2ပြီးရကြတော့တစားလိုက်လို့ရှိရင်ဒါ minus minus ကြည့်ပြီး1 minus 4ရအောင်ဖြစ်ပါတယ် avadas h က avadas via h, k ဖြစ်တဲ့အတွက်ကြောင့် 1 minus 4, negative 1 minus 2 focus f ကကြတော့ဆရာတို့ဒါ y square tan ဆိုရင် x ကိုဆရာတို့ပြောင်းအောင်မယ်။ဒါ x တန်ဖို့ဖြစ်တဲ့ h ကိုဒါရှေ့မှာ minus sign ဖြစ်တဲ့သူကြောင့် b နှုတ်အောင်။အဲ့တော့ x တွေက b နှုတ်တော့1 minus 4တဲ့1 minus 4နှုတ်တော့မလို့0ရတယ်။0ကောမှာ negative 1 minus 2။ direct trace ကကြာသူရဲ့လက္ခဏာဆက်ကျင်ပဲပြောင်းပြရတာမို့လို့ဒါ x square to h plus b မို့လို့ပေါင်းလိုက်1 minus 2။ and boys are let us run down အနေနဲ့ y တန်ဖို့ 2b ပေါင်း 2b နှုတ်အောင်ဖြစ်ပါတယ်။ရှေ့က x minus b ဖြစ်တဲ့0ကတော့မပြောင်းဘူး။2b ပါမယ် b တန်ဖိုးကဆရာတော့1 minus 4အဲ 2b ဆိုတော့ဒါခြေလိုက်1 minus 2ပါမယ်ဒီဘက်ချက်1 minus 2ပါမယ်ဒီဘက်ချက်မှာကျတော့ဆရာ1 minus 2နှုတ်မှာပေါ့အဲ k ကကျတော့1 minus 4မလို့1 minus 4 ਨੇ 1 minus 2ဆရာတော့ပါမယ် k က negative 1 minus 2 negative 1 minus 2ဆိုတော့ g ပိုင်း0ရမယ်ဒီမှာဆို negative 1 minus 2ဆိုရင်ပါလိုက်တာ negative 1ဆိုပြီးတော့ ampere so let us run တန်နေကိုလည်းရရှိမှာဖြစ်ပါတယ်အဲ့တော့ဆရာတို့ဆက်လက်ပြီးတော့ရရှိခဲ့တဲ့သူရဲ့အမှတ်တွေကိုဆရာတို့ပြန်ရေးပြီးတော့ sketch ပုံကျန်ဆွဲမှာဖြစ်ပါတယ်။ avadas h, k က 1 minus 4, negative 1 minus 2 ဆိုတော့ဒီမှာ 0, 0 ကနေပြီးတော့ဆရာတို့ဒီမှာ 1 minus 4 ဆရာတို့ဒီမှာရှိမယ်။ဒါက 1 minus 4 ဖြစ်မယ်။ပြီးတော့ဆရာတို့ဒီမှာ negative 1 minus 2 ကဒီမှာရှိပါပေါ့။တော်တော်လေးကိုဆောင်းတဲ့နေရာမှာ avadas ရှိပြီ။ပြီးတော့ focus က 0, negative 1 minus 2 ဆိုတော့သူရဲ့ဒီ negative 1 minus 2ဆိုတဲ့အမှတ်အဲ့ဒါ x တန်ဖိုးက0ပဲ y တန်ဖိုးက negative 1 minus 2ဆိုတော့ဒီနေရာမှာရှိမယ် negative 1 minus 2အဲ့ဒါဒီအမှတ်ဖြတ်ပြီးတော့ vertical line လေးဆွဲလိုက်ရင်ဒါကသူရဲ့ဒီအမှတ်မှာဆရာတို့ဒါ focus ရှိမယ်ပြီးတော့မှ ampere let us run down ရ0 0နဲ့ 0 negative 1ဆိုတော့နေရာချတယ်ဒီ၃မှတ်ဆက်ရင်ဒါလိုချင်တဲ့ဒီ equation graph ကိုရပြီးတော့ axial symmetry က y equal to k ဖြစ်တဲ့အတွက်ကြောင့် y equal to negative 1 minus 2one ပြည့်တံမိုးဖြစ်တဲ့ equation မို့လို့ဆရာတို့ horizontal line ဆွဲရမယ် direct trace က x square to 1 minus 2ဆိုတော့ vertical line 1 minus 2ဆိုတဲ့အမှောက်ကိုဖြတ်ပြီးတော့ဆရာတို့ဒီမှာ vertical line ဆွဲလိုက်ရင်ဆရာတို့လိုချင်တဲ့ direct trace ကိုလည်းရရှိမှာဖြစ်ပါတယ်ဒါကတော့ဆရာတို့လိုချင်တဲ့ဒီ y square + x + y = 0ဆိုတဲ့ equation ရဲ့ graph ပဲဖြစ်ပါတယ်